မေလ၁၃ရက်နေ့ကကချင်ပြည်နယ်မြကြီးနားမြို့မှာကျင်းပခဲ့တဲ့အစိုးရငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီနဲ့ကချင်လူမျိုးရေးအဖွဲ့ KIO တို့အကြားအပြုသဘောဆောင်တဲ့ဆွေးနွေးပွဲတွေကျင်းပခဲ့တဲ့ပေါ်ကုလသမဂ္ဂကကြိုဆိုလိုက်ပါတယ်အစိုးရစစ်တပ်နဲ့ကချင်လူမျိုးရေးတပ်ဖွဲ့ KIA တို့အကြားမကြာသေးခင်ကတိုက်ပွဲတွေဖြစ်ခဲ့တဲ့ကြားမှာပဲကျင်းပခဲ့တဲ့ဆွေးနွေးပွဲတွေကိုကြိုဆိုတဲ့အကြောင်းကုလသမဂ္ဂဒွေမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးပုဂ္ဂိုလ်ဗီဂျင်းနမ်ဘီယာကမေလ၁၃ရက်နေ့ဆွဲနဲ့ကြေညာချက်ထုတ်ပြန်ခဲ့တာပါပရိပခပြည်ရှင်ရေးပူးတဲ့ကော်မတီထူထောင်ဖို့ဆုံးဖြတ်ခဲ့တာအပါအဝင်ပရိပခကိုရှော့ချဖို့ရည်ရွယ်တဲ့အရင်သဘောတူညီချက်တွေပေါ်နှစ်ဖက်စလုံးကတန်တိထန်ခိုင်မာတဲ့အတွက်အထူးကြံပေးပုဂ္ဂိုလ်ကအားတက်မိကြောင်းပြောပါတယ်နောက်ထပ်ပရိပခတွေထပ်မဖြစ်အောင်တားဆီးဖို့နဲ့တနိုင်ငံလုံးအပြစ်ခတ်ရစရေးသဘောတူညီချက်တရရပြီးနိုင်ငံရေးဆွေးနွေးပွဲစတင်နိုင်ဖို့အဆက်မပြတ်နဲ့ရည်ရွယ်ချက်ရှိရှိလှုံ့ဆော်သွားကြပါလို့လည်းမစ္စတာနမ်ဘီယာကတက်ဆိုင်သူအားလုံးကိုတိုက်တွန်းထားပါတယ်မြန်မာနိုင်ငံမှာအမြန်ဆုံးငြိမ်းချမ်းရေးရဖို့နဲ့ကချင်ဒုက္ခသည်တွေကိုအကူအညီပေးမယ်လို့ဆွေးနွေးပွဲမှာလည်လာသူဖြစ်တယောက်ခဲ့ပြီးဒီကနေ့ KIO နဲ့တိကျထပ်တွေ့ခဲ့တဲ့တရုတ်အစိုးရကိုယ်စားလှယ် Wang Yin Fan ကလည်းပြောပါတယ်